ဇလန်ရဲ့အစမှာတော့ကျွန်တော်တို့ဟာမော်ရင်ရဲ့တာယာတဲ့ကဘာလေးကိုအရင်ဆုံးမြင်တွေ့ရမှာပါ။မော်ရင်ဟာသူမရဲ့သမီးလေးအမီနာပြီးတော့သူမကိုအမြဲဖေးမှကူညီပေးတဲ့ဖခင်ဖြစ်သူတို့နဲ့တူတကယ့်ကိုနှွေးထွေးတဲ့မိသားစုဘဝလေးကိုပိုင်ဆိုင်ထားတာပါ။သူတို့တောင်းရောက်သားအတူတူစောက်ကစားကြရီမောကြတဲ့မြင်ကွင်းတွေကကြည့်ရှုသူတွေကိုပါစိတ်အေးချမ်းစေပါတယ်။မော်ရင်ဟာမိခင်ကောင်းတစ်ယောက်ဖြစ်တယ်လို့သမီးလေးအမီနာဟာလည်းသူမဘဝရဲ့ဗဟိုချက်မှာပဲဖြစ်ပါတယ်။မော်ရင်ဟာသူမရဲ့ခင်မဟောင်းဖြစ်သူခရင်နဲ့လမ်းခွဲထားပေမဲ့သမီးလေးအတွက်ဖခင်မြစ်တာမပြတ်စေဖို့အမြဲတစေကြိုးစားပေးသူပါ။ဒါကြောင့်လဲခရင်ကိုသမီးလေးနဲ့ပုံမှန်ပေးတွေ့လေးရှိပါတယ်။ဒီနေရာမှာမော်ရင်ရဲ့စိတ်ထားဖြူစင်မှုနဲ့ခရင်ပေါ်ထားရှိတဲ့ယုံကြည်မှုကိုမြင်တွေ့နိုင်ပါတယ်။လမ်းခွဲထားပေမဲ့သမီးရဲ့အဖေပဲဆိုတဲ့စိတ်နဲ့သူမဟာခရင်ကိုမိသားစုဝင်တစ်ယောက်လိုဆက်ဆံခဲ့တာပါ။ဒါပေမဲ့တရက်မှာတော့ထူးခြားမှုတစ်ခုစတင်ခဲ့ပါတယ်။အမီနာကိုလာခေါ်တဲ့ခရင်ရဲ့မျက်နှာဟာပုံမှန်မဟုတ်ပဲအတော်လေးပြတ်ယွင်းနေတာကိုမော်ရင်သတိထားမိလိုက်ပါတယ်။ခရင်ဟာတခုခုကိုစိုးရိမ်နေတယ်လို့ကနာမငြိမ်တယ်လို့ဖြစ်နေပါတယ်။စိတ်ပူသွားတဲ့မော်ရင်ကရှင်ဘာဖြစ်လို့လဲအဆင်ပြေရဲ့လားလို့မေးတဲ့အခါမှာတော့ခရင်ကဘာမှမဖြစ်ပါဘူး။အလုပ်ထဲမှာဖီအားနည်းနည်းများနေလို့ပါဆိုပြီးခက်အေးအေးပဲတုံ့ပြန်ခဲ့ပါတယ်။မော်ရင်ဟာသူ့စကားကိုယုံကြည်ခဲ့ပေမဲ့ဒါဟာနောက်တစ်ချိန်မှာသူမဘဝကိုပြောင်းလဲပြစ်မဲ့လက္ခဏာမှမသိခဲ့ပါဘူး။အဲ့ဒီနောက်မော်ရင်ဟာအမီနာကိုကရင်လက်ထဲထည့်ပေးလိုက်ပါတယ်။သမီးလေးကိုဂယုဆိုင်တော့အချိန်မှန်မှန်လဲပြန်ပို့ပေးပါလို့သူမကထပ်တလဲလဲမှာကြားခဲ့ပါသေးတယ်။ကရင်ကလည်းအမီနာကိုပွေ့ချပြီးစိတ်ချပါလို့ပြောပြီးထွက်သွားခဲ့ပါတယ်။ကားလေးထွက်ခွာတာကိုကြည့်နေတဲ့မော်ရင်တယောက်ဒီတစ်ခါခွဲခွာခြင်းဟာနှစ်ပေါင်းများစွာကြာမြင့်သွားလိမ့်မယ်လို့အိမ်မက်တောင်မမတ်ခဲ့မိပါဘူး။မော်ရင်ဆိုရင်လည်းဘာမှမဖြစ်ခဲ့ပါဘူး။ကရင်ဟာအမီနာကိုအချိန်မှန်ပဲအိမ်ပြန်ပို့ပေးခဲ့ပါတယ်။ငါစိတ်ပူလွန်သွားတာပဲလို့မော်ရင်ကိုပြန်တွေးပြီးပြုံးမိပါလိမ့်မယ်။အဲ့ဒီညကသူတို့မိသားစုလေးအေးအေးချမ်းချမ်းပဲအိပ်ဆက်ခဲ့ကြပါတယ်။ဒါပေမဲ့ဒါဟာတကယ်မုန်တိုင်းမလာခင်ငြိမ်သက်နေတဲ့အခိုက်အတန့်ဆိုတာဘယ်သူမှမသိခဲ့ကြပါဘူး။နောက်တစ်နေ့မှာတော့မော်ရင်ဟာအမီနာကိုခေါ်ပြီးမြို့ထဲကကုန်းတိုင်းတစ်ခုမှာဈေးဝယ်ထွက်ခဲ့ပါတယ်။သမီးလေးအတွက်လိုအပ်တာတွေဝယ်ပေးရင်စနောက်ရင်းနဲ့ပျော်စရာကောင်းနေတော့ခဏလေးအတွင်းမှာပဲအမီနာပျောက်သွားပါတယ်။မော်ရင်တယောက်အသိစိတ်လွတ်မတက်လိုက်ရှာပါတယ်။အမီနာလို့အော်ဟစ်ပြီးကုန်းတိုင်းနဲ့ပတ်ရှာပေမဲ့ဘယ်နေရာမှသမီးလေးရဲ့အရေးအယောင်ကိုမတွေ့ရတော့ပါဘူး။အဲ့ဒီအချိန်မှာမော်ရင်ရဲ့ရင်ထဲဒိန်းကနေတီးလိုက်တာကဒါမတော်တဆပျောက်သွားတာမဟုတ်ဘူးဆိုတာပါပဲ။မော်ရင်ဟာချက်ချင်းပဲရက်စကန်ပြေးသွားပြီးတိုင်ချက်ဖွင့်ပါလေ။သူမကပြက်ပြက်သားသားပဲပြောလိုက်တယ်။ဒါခရင်လက်ချက်ပဲ။သူသမီးလေးကိုခိုးသွားပြီလို့ပေါ့။ဘာလို့ဒီလောက်တေချာနေရတာလဲဆိုတော့ခရင်ဟာအရင်ကတည်းကအမီနာကိုသူ့ရဲ့ဇာတိမိဖြစ်တဲ့ဆီးရီးယားကိုခေါ်သွားခြင်းတယ်လို့ခဏပြောဘူးလို့ပါပဲ။မော်ရင်ဟာမျောလင်းချက်ပြည့်နဲ့ရဲတွေကိုကူညီတောင်းခဲ့ပေမဲ့သူမပြန်ရလိုက်တဲ့အဖြေကရင်ကျိုးစရာပါ။ရဲအရာရှိကသူမကိုအေးအေးဆေးဆေးပဲပြန်ပြောခဲ့တယ်။ Mrs. Morin ကျွန်တော်တို့တောင်းပန်ပါတယ်။ဒါပေမဲ့ဖခင်ဖြစ်သူကသူ့ရဲ့ကိုယ်ပိုင်ကလေးခေါ်သွားတာကိုတားဆီးဖို့ကျွန်တော်တို့မှဘာဥပဒေမှမရှိပါဘူးတဲ့။အဲ့ဒီစကားဟာမော်ရင်တက်တော့မိုးချိုးပစ်လိုက်တယ်လို့ပါပဲ။မိဘဖြစ်သူကခိုးဦးတယ်ဆိုတဲ့အချက်ကိုအမေရိကန်ဥပဒေကအဲ့ဒီအချိန်မှာအမှုကြီးတစ်ခုဖြစ်တတ်မှတ်မထားတာကမော်ရင်အတွက်အကြီးမားဆုံးအဟန့်တားဖြစ်ပါတယ်။ဥပဒေကလည်းကူညီလို့မရရဲတွေကလည်းလက်ပိုက်ကြည့်နေတဲ့အခြေအနေမှာမော်ရင်ဟာတယောက်တည်းကြံရိတ်ခဲ့ပါတယ်။သူမသိလိုက်တာကအခုချိန်မှာသမီးလေးဟာပင်လယ်တွေကိုဖြတ်ပြီးဆီးရီးယားလိုဝေးလံတဲ့နေရာကိုပါသွားနိုင်ပြီဆိုတာပါပဲ။ဒါပေမဲ့မော်ရင်ကတော့အရှုံးမပေးခဲ့ပါဘူး။ဒီနေရာကစပြီးသမီးလေးကိုပြန်ရဖို့အတွက်ဥပဒေပေါင်းအပြင်ကနေပါစွန့်စားရမယ့်မိခင်တယောက်ရဲ့ခရီးချမ်းစတင်ပါတော့တယ်။ရဲတွေကခရင်အင်ကိုတွားရောက်ရှာဖွေတဲ့အခါမှာတော့မော်ရင်ရဲ့မျောလင်းချက်တွေဟာတစစီပြိုလဲသွားခဲ့ရပါတယ်။အိမ်ထဲမှာသူတို့တွေ့လိုက်ရတာကခရင်တို့သားဖာမဟုတ်ပါဘူး။အဲ့ဒါကတော့အမီနာကုံတိုင်းမှာပျောက်သွားတဲ့နေ့ကဝစ်ဆင်ထားခဲ့တဲ့အင်ဂျီလေးတစ်ထည်ပဲဖြစ်ပါတယ်။အဲ့ဒီအင်ဂျီလေးကိုမြင်လိုက်ရတဲ့အချိန်မှာမော်ရင်သိလိုက်ပါပြီ။ခရင်ဟာသမီးလေးကိုအဝတ်စားလဲပြီးစနစ်တကျနဲ့ခိုးထုတ်သွားခဲ့ပြီဆိုတာပါပဲ။နောက်ကျသွားပါပြီ။ခရင်နဲ့အမီနာတို့ဟာအမေရိကန်မြေကနေထွက်ခွာသွားခဲ့ကြပြီးအရှိအလဲပိုင်းကိုရောက်ရှိသွားခဲ့ပါပြီ။ဒါပေမဲ့မော်ရင်ဟာထိုင်ပြီးငိုနေမဲ့မိခင်မျိုးမဟုတ်ပါဘူး။သူမဟာသမီးလေးကိုပြန်ရဖို့အတွက်အဆင့်မြင့်ဆုံးအာဏာပိုင်တွေစီကအကူအညီရဖို့ဝါရှင်တန် DC အထိတကူတော်ခရီးထွက်ခဲ့ပါတယ်။အစိုးရဌာနတွေနိုင်ငံရေးရုံးတွေကိုလှည့်ပတ်ပြီးအကူအညီတောင်းခဲ့ပါတယ်။
ဒါပေမဲ့နိုင်ငံတကာဥပဒေတွေနိုင်ငံရေးအခက်အခဲတွေကြားမှာသူမရဲ့အတန်ဟာလွှင့်ပြောက်နေခဲ့ပါတယ်အချိန်တွေဟာတရွေ့ရွေ့ကုံဆုံးသွားခဲ့တာအခုဆိုရင်အမီနာပျောက်ဆုံးသွားတာ32လတောင်ရှိခဲ့ပါပြီရက်ပေါင်း900ကျော်တိုင်သမီးလေးရဲ့မျက်နှာကိုမမြင်ရအတန်ကိုမကြားရပဲမော်ရင်းဘယ်လိုဖြတ်တန်းခဲ့ရမလဲဆိုတာမှန်းဆကြည့်ုံနဲ့တင်ရင်နာစရာပဲဖြစ်ပါတယ်သူမဟာလမ်းဘေးတွေမှာရက်ပြီးဟောပြောပွဲတွေလုပ်တယ်ဆိုင်းဘုတ်တွေကင်ပြီးသမီးလေးအကြောင်းကိုတကဘာလုံးသိအောင်အော်ဟစ်ခဲ့ပါတယ်ငါသမီးလေးကိုပြန်ပေးပါဆိုတဲ့သူမရဲ့ကြွေးကြော်တန်တွေဟာဝါရှင်တန်လမ်းမပေါ်မှာဟိတ်နေခဲ့ပေမဲ့အမီနာဘယ်မှာလဲဆိုတဲ့လမ်းစာကတော့ခုထိမြူမုံတရံတောင်မတွေ့ရသေးပါဘူး32လဆိုတဲ့အချိန်ဟာတချို့သူတွေအတွက်တော့လက်လျှော့ဖို့လုံလောက်တဲ့အချိန်ဖြစ်ပေမဲ့မော်ရင်အတွက်တော့ဒါဟာတိုက်ပွဲအစပဲရှိပါသေးတယ်သူမရဲ့မျက်ဝန်းတွေထဲမှာပင်မနွမ်းနယ်မှုတွေရှိနေပေမဲ့သမီးလေးကိုပြန်ရှာဖွေမဲ့အယောင်ဝါကတော့ပိုပြီးတောက်ပလာခဲ့ပါတယ်လမ်းစာတွေပိတ်နေပါစေဥပဒေတွေကသူမဘက်မှာမရှိပါစေမော်ရင်ကတော့အမီနာလေးကိုပြန်တွေ့ရမယ့်အထိရပ်တန့်သွားမှာမဟုတ်ပါဘူးမျောလင်းချက်မဲ့နေတဲ့မော်ရင်ရဲ့ဘဝတွေကိုတနေ့မှာတော့ရောဘင်ဆင်ဆိုတဲ့လူတစ်ယောက်ရောက်ရှိလာပါတယ်သူကမော်ရင်ရဲ့ဇွဲလုံလကိုသတိထားမိခဲ့သူပါသူကမော်ရင်ကိုထူးဆန်းတဲ့ကမ်းလှမ်းချက်တစ်ခုပေးခဲ့ပါတယ်မင်းကကိုတခြားကလေးတွေကိုကယ်ဆယ်တဲ့နေရာမှာကူညီပေးမယ်ဆိုရင်မင်းရဲ့သမီးလေးပြန်ရဖို့အတွက်လည်းငါမင်းကိုကူညီမယ်ဆိုပြီးတော့ပြောခဲ့ပါတယ်သူဟာလိုအပ်တဲ့ကယ်ဆယ်ရေးသမားတစ်ယောက်ဖြစ်ပြီးမော်ရင်ကိုလိပ်စာကတ်တစ်ခုပေးပြီးထွက်ခွာသွားခဲ့ပါတယ်နောက်တစ်နေ့မှာတော့မော်ရင်ကအဲ့ဒီလိပ်စာအတိုင်းရောဘင်ဆင်ရဲ့ရုံးခန်းကိုရောက်သွားခဲ့ပါတယ်အဲ့ဒီမှာရောဘင်ဆင်ရဲ့အဖော်ဖြစ်သူကားနဲ့ပါစုံတွေ့ခဲ့ရပါတယ်သူတို့နှစ်ယောက်ဟာပျောက်ဆုံးနေတဲ့ကလေးတွေကိုရှာဖွေပေးနေတဲ့ကျွမ်းကျင်သူတွေပါမော်ရင်ကိုမြင်လိုက်တာနဲ့သူမဘလောက်ထိပင်ပန်းနေပြီလဲဆိုတာသူတို့သိလိုက်ပါတယ်ဒီနေရာမှာမော်ရင်ပြောလိုက်တဲ့စကားတစ်ခွန်းကရုံးခန်းတစ်ခုလုံးကိုတိတ်ဆိတ်သွားစေပါတယ်ကျမသမီးလေးအာမီနာကိုမတွေ့ရတာ4နှစ်86ရက်နဲ့4နာရီရှိသွားပြီတဲ့မိခင်တယောက်ဟာသူမရဲ့ကလေးနဲ့ဝေးကွာနေတဲ့အချိန်ကိုစက္ကန့်မလတ်ရေတွက်နေခဲ့တာပါကားကမော်ရင်ရဲ့ပိန်ချောင်နေတဲ့ရုပ်ရည်ကိုကြည့်ပြီးမင်းအစားမစားတာဘလောက်ကြာပြီလဲလို့မေးလိုက်တဲ့အခါ9ရက်ရှိပြီလို့မော်ရင်ကတီတီငိမ့်ငိမ့်ပဲပြန်ဖြေခဲ့ပါတယ်သူမဟာသမီးလေးကိုရှာဖို့အတွက်ကိုခန္ဓာရဲ့စာလောင်မှုကိုတောင်မေ့လျော့နေခဲ့တာဖြစ်ပါတယ်မော်ရင်ရဲ့အဖြစ်ကိုကြည့်ပြီးရောဘင်ဆင်ကစိတ်မပူဖို့အားပေးပါတယ်ငါတို့မှာအရှိလေပိုင်းနဲ့ပတ်သက်ပြီးအဆွတ်တွေကောင်းနေရှိတယ်လို့သူကဆိုပါတယ်ဒါဟာမော်ရင်တက်တော့32လကျော်4နှစ်နီးပါးအမောင်ကျနေတဲ့လမ်းမှာပထမဆုံးမြင်လိုက်ရတဲ့မိအိမ်လေးပါပဲသူမတယောက်တည်းမဟုတ်တော့ပဲကျွမ်းကျင်သူတွေရဲ့အကူအညီနဲ့သမီးလေးစီကိုသွားဖို့ခြေလမ်းတွေစတင်နိုင်ခဲ့ပါပြီရောဘင်ဆင်ကမော်ရင်ကိုသူနဲ့အတူအလုပ်သွဲလုပ်ဖို့ပထမဆုံးတာဝန်တစ်ခုပေးအပ်ခဲ့ပါတယ်အဲ့ဒါကတော့မာရာဆိုတဲ့အမျိုးသမီးတစ်ယောက်ရဲ့အမှုပါမာရာရဲ့ခင်မွန်းဟာသူမကိုပြင်းပြင်းထန်ထန်ရိုက်နှက်ပြီးသားလေးဂျေဒီကိုမက္ကဆီကိုကိုခိုးထုတ်သွားခဲ့တာပါရောဘင်ဆင်ကမော်ရင်ကိုခုလိုပြောခဲ့ပါတယ်မာရာဟာတခုခုကိုဖုံးကွယ်ထားပုံရတယ်ဒီလောကမှာသူမရဲ့နာကျင်မှုကိုမင်းထက်ပိုပြီးနားလည်ပေးနိုင်မဲ့သူမရှိဘူးဒါကြောင့်မင်းသူမစီကအချက်အလက်တွေရအောင်ယူပေးပါဆိုပြီးတော့ညွှန်ကြားခဲ့ပါတယ်မော်ရင်ကမာယာနဲ့တွေ့ဆုံတဲ့အခါတူညီတဲ့မိခင်မြတ်တာချင်းထိတွေ့သွားပြီးမာယာကလည်းငိုယိုကသူမသားလေးကိုကယ်ပေးဖို့တောင်းဆိုပါတော့တယ်မော်ရင်ဟာဂျေဒီနဲ့ပတ်သက်တဲ့အချက်အလက်တွေကိုစုဆောင်းပြီးဒီစစ်စင်ရေးမှာသူမကိုယ်တိုင်ဂျေဒီရဲ့မိခင်နေရာကနေတရုတ်ဆောင်ပြီးကလေးကိုဘေးကင်းအောင်ပြန်ခေါ်ရမယ့်တာဝန်ကိုယူလိုက်ပါတယ်ဒီလိုနဲ့သူတို့အဖွဲ့ဟာမက္ကဆီကိုကဖျားเจ้าတစ်ခုကိုရောက်ရှိလာခဲ့ပါတယ်ဒါကမော်ရင်တက်တော့ပထမဆုံးချိန်လက်တွေ့ကွင်းဆင်းရတဲ့အတွေ့အကြုံပါသူမဟာအစွန်းရောက်အောင်စိတ်လှုပ်ရှားနေပြီးသူမရဲ့ခြေထောက်တွေကတိတိတတ်တာကိုတုံရင်နေခဲ့ပါတယ်အတွေ့အကြုံရဲ့ကားကတော့အခြေအနေကိုအကဲခတ်ရင်ဖျားเจ้าကိုဓာတ်ပုံရိုက်နေတယ်လို့ရောဘင်ဆင်ကလည်းပဝန်းကျင်ကလူတွေကိုလိုက်ကြည့်ပြီးစောင့်ကြည့်နေပါတယ်ဖះเจ้าထဲကနေလူတစ်ယောက်ဟာကလေးတစ်ယောက်ကိုလက်ဆွဲပြီးထွက်လာတာကိုသူတို့မြင်လိုက်ရတဲ့အချိန်မှာတော့မော်ရင်ရဲ့ရင်ခုန်တန်တွေဟာအပြင်ကိုထွက်လာမတက်မြန်လာပါတော့တယ်။အဲ့ဒီကလေးဟာသူတို့စီကဓာတ်ပုံတွေကဂျေဒီပဲဖြစ်ပါတယ်။မော်ရင်ကသူမရဲ့သမီးလေးအမီနာကိုရှာနေတဲ့စိတ်နဲ့ပဲဂျေဒီလေးကိုကြည့်ပြီးဒူးတွေတုံစိတ်တွေလှုပ်ရှားနေခဲ့ပါတယ်။ဒါဟာသူမအတွက်တော့တခြားသူရဲ့ကလေးကိုကဲတင်ပေးရတာတင်မဟုတ်ပဲ
သူမရဲ့သမီးလေးစီကိုတွားမဲ့လမ်းကြောင်းပေါ်ကပထမဆုံးစာမှုပဲဖြစ်ပါတယ်တကယ်တော့ဂျေဒီဖေကသူ့သားကိုဖះเจ้าမှာဖះစကားတင်တန်းကိုလာပို့တာပဲဖြစ်ပါတယ်ဒါမဲ့ကံကောင်းကျင်တော့အဲ့ဒီနေ့မှတင်တန်းကမရှိပါဘူးအဲ့ဒါကြောင့်ဂျေဒီကသူ့ဖေရှိရာကိုပြန်သွားပြီးအနားမှာပဲထိုင်နေခဲ့ပါတယ်အနားမှာအဖေဖြစ်သူရှိနေတဲ့အတွက်ကလေးကိုခိုးထုတ်ဖို့ဆိုတာမဖြစ်နိုင်တဲ့လောက်ခက်ခဲသွားခဲ့ပါတယ်ဒီနေရာမှာကားကသူ့ရဲ့အတွေ့အကြုံကိုသုံးပြီးအကြံထုတ်လိုက်ပါတယ်ချစ်စရာကောင်းတဲ့ခွေးလေးတစ်ကောင်ကိုယူပြီးဂျေဒီစိတ်ဝင်စားလောက်အောင်မျှခေါ်လိုက်တာပါကလေးသဘာဝအတိုင်းဂျေဒီကခွေးနောက်ကိုလိုက်ရင်းနဲ့သူ့ဖေနဲ့ဝေးရာကိုတဖြည်းဖြည်းရောက်လာခဲ့ပါတယ်ကလေးဟာမော်ရင်ရှိရာကိုရောက်လာတဲ့အခါမှာမော်ရင်ကဂျေဒီကိုထွေးပွေလိုက်ပါတယ်သူမကကလေးကိုမကြောက်သွားအောင်အေးဆေးပဲရှင်းပြခဲ့တယ်အန်ဒီကအသားကိုနာကျင်အောင်လုပ်မှာမဟုတ်ပါဘူးသားရဲ့မေမေစီကိုပြန်ပို့ပေးဖို့လာခေါ်တာပါဆိုပြီးပြောခဲ့ပါတယ်မော်ရင်ရဲ့နူးညံ့တဲ့စကားသံကြောင့်ဂျေဒီကသူမကိုယုံကြည်ပြီးလိုက်ပါသွားခဲ့ပါတယ်ဒါပေမဲ့အခြေအနေကအေးဆေးမနေပါဘူးဂျေဒီဖေနဲ့သူ့ဖွဲ့ကကလေးပျောက်သွားတာကိုသိသွားပြီးနောက်ကနေအသေးအတန်လိုက်ပါတော့တယ်လိုက်လာတဲ့အဖွဲ့တွေကိုအနိုင်နိုင်အချိန်ဆွဲရင်းနဲ့နောက်ဆုံးမှာတော့မော်ရင်တို့အဖွဲ့ဟာအောင်အောင်မြင်မြင်လွတ်မြောက်လာခဲ့ပါတယ်စစ်စင်ရေးအပြီးမှာတော့မော်ရင်ကဂျေဒီကိုသူမရဲ့မိခင်ဖြစ်သူမာရာရဲ့လက်ထက်ကိုဘေးကင်းကင်းနဲ့ပြန်လဲထည့်ပေးနိုင်ခဲ့ပါတယ်တာမီနှစ်ယောက်ဖလဲတကင်းငိုယိုနေကြတာကိုကြည်ရင်မော်ရင်ရဲ့ရင်ထဲမှာတော့ဝမ်းသာမှုနဲ့အတူဝမ်းနည်းမှုကဒွန်တွဲနေခဲ့ပါတယ်တခြားသူရဲ့ကလေးကိုကယ်တင်ပေးနိုင်ခဲ့ပြီဒါပေမဲ့ငါရဲ့အမီနာကဘယ်မှာလဲဆိုတဲ့မေကွန်းကသူမရဲ့စိတ်ထဲမှာထပ်တလဲလဲပေါ်နေခဲ့ပါတယ်ဒါပေမဲ့ဒီအောင်မြင်မှုကသူမကိုတခုတော့သေးချစေခဲ့တယ်အဲ့ဒါကတော့အမီနာကိုပြန်ရဖို့အတွက်သူမမှာအစွမ်းအစားရှိတယ်ဆိုတာပါပဲအချိန်တွေကတရွေ့ကုံဆုံးသွားခဲ့တာအခုဆိုရင်အမီနာလေးရဲ့10နှစ်ပြည့်မွေးနေ့ကိုတော့ရောက်ရှိလာခဲ့ပါပြီဒါပေမဲ့မွေးနေ့ရှင်သမီးလေးကတော့ဘေးနားမှာမရှိပါဘူးမော်ရင်ကနေတိုင်းလိုအရှိလေပိုင်းကစေးုံနေစီကိုတစ်ခုပြီးတစ်ခုဖုံးဆက်ပြီးစုံစမ်းနေခဲ့ပါတယ်သူမသိထားတာကကိုရင်ဟာဓာတ်မှန်ကျွမ်းကျင်ပညာရှင်တစ်ယောက်ဆိုတာပါပဲအဲ့ဒါကြောင့်စေးုံတွေကိုဖုံးဆက်တိုင်းရှင်တို့စီမှာကိုရင်ဆိုတဲ့ဓာတ်မှန်ဆရာရှိသလားလို့အမြဲမေးလို့ရှိပါတယ်နှစ်ပေါင်းများစွာကြာအောင်ဖုံးဆက်ခဲ့ပေမဲ့သူမကြားရတဲ့အဖြေကတော့မရှိပါဘူးဆိုတာပါပဲဒါပေမဲ့မော်ရင်ကမနှက်ပြန်ဆိုရင်ရှိလာနိုင်တယ်ဆိုတဲ့မျှော်လင့်ချက်နဲ့နောက်ထပ်ဆေးရုံတစ်ခုကိုထပ်ပြီးဖုံးဆက်နေတော့မှာပဲဒီနေ့မှာတော့မော်ရင်ကဘေရိုမျိုးကဆေးရုံတစ်ခုကိုဖုံးဆက်လိုက်ပါတယ်ခါတိုင်းလိုပဲခရင်တာလစ်ရှိပါသလားလို့မေးလိုက်တဲ့အခါမှာတော့သူဒီနေ့အလုပ်မလာဘူးရှင့်မနှက်ပြန်မှပြန်ဆက်ပေးပါတဲ့မော်ရင်ဟာဝင်းသားလုံးကိုရင်းထဲမှာလိုက်တက်လာပြီးမျက်ရည်တွေအလိုလိုစီးကျလာပါတော့တယ်မော်ရင်ကအာရဝင်းသားနဲ့အဲ့ရထဲမှာလဲနေတဲ့သူမရဲ့အဖေအိုကြီးစီကိုအပြေးလွှားသွားခဲ့ပါတယ်အဖေသမီးသူ့ကိုတွေ့ပြီးဂရင်းကိုတွေ့ပြီးအဖေလို့တုံရင်နေတဲ့အတန်နဲ့ပြောလိုက်ပါတယ်တိုက်ဆိုင်မှုတစ်ခုအနေနဲ့ပဲရော်ဘင်ဆန်တို့အဖွဲ့ဟာဘေးရီမြို့မှာလှုပ်ဆောင်ရမယ့် mission တစ်ခုရှိနေခဲ့ပါတယ်ဘေးရီကိုရောက်တဲ့အခါရော်ဘင်ဆန်ကမော်ရင်ကိုဒေဗီယာဆိုတဲ့ဒေတာကန်အမျိုးသမီးတစ်ယောက်နဲ့မိတ်ဆက်ပေးခဲ့ပါတယ်ဒေဗီယာဟာမော်ရင်ကိုဂရင်းလှုပ်တယ်ဆိုတဲ့ဆေးရုံစီကိုခေါ်သွားပြီးမော်ရင်ဟာရင်ခုန်တနေတရင်လေးနဲ့ဆေးရုံကိုရောက်သွားခဲ့ပေမဲ့ကန်ဂျမာကသူမကိုထပ်ပြီးနောက်ပြောင်လိုက်ပြင်ပါတယ်။ကရင်ဟာအဲ့ဒီဆေးရုံမှာယာယီစာချုပ်နဲ့ခဏပဲလုပ်ခဲ့တာဖြစ်ပြီးအခုတော့ထွက်ခွာသွားပြီးဖြစ်ကြောင်းသိလိုက်ရလို့ပါပဲ။အားကိုးရမယ်ဖြစ်သွားတဲ့မော်ရင်ကိုဒေဗီယာကစိတ်မပြတ်ပါနဲ့ငါတို့ထပ်ရှာကြတာပေါ့လို့အားပေးခဲ့ပါတယ်။ကိုသမီးအတွက်လမ်းစာပြောင်းနေပေမဲ့မော်ရင်ကအဖွဲရဲ့တာဝန်ကိုတော့လင်းဟင်းလို့မရပါဘူး။ဒီကမရှင်ကတော့အာနာရှိလူချမ်းသာတယောက်ခိုးယူထားတဲ့ကလေးကိုသူ့ရဲ့မိခင်လက်ထဲပြန်ပို့ပေးရမယ်အလုပ်ပါစစ်စင်ရေးကအစာပိုင်းမှာအဆင်ပြေနေပုံရပေမဲ့အခြေအနေကရုတ်တရက်ဆိုးရွားသွားခဲ့ပါတယ်လိုက်လံဖမ်းဆီးသူတွေနဲ့ထိတ်တိုက်တွေ့ပြီးအသက်အန္တရာယ်နီးကပ်လာတဲ့အခါမှာတော့မော်ရင်ကမတက်တာတဲ့အစုံတနက်ကိုမတော်တဆသုံးလိုက်ရပါတော့တယ်တနက်တန်ထောက်သွားပြီးတဲ့နောက်မရှင်အောင်မြင်ပြီးကလေးကိုမိခင်လက်ထက်အပ်နိုင်ခဲ့ပေမဲ့မော်ရင်ရဲ့စိတ်ထဲမှာတော့တုန်လှုပ်နေခဲ့ပါတယ်။သူမဟာတာမန်မိခင်တယောက်ကနေအခုတော့လက်နက်ကင်ပြီးတိုက်ခိုက်ရတဲ့အထိဘဝကပြောင်းလဲသွားခဲ့ပါပြီ။နောက်တစ်နေ့မှာတော့ရောဘင်ဆန်ဟာအိမ်ပြန်မှုနီးလန်းရှာမယ်ဆိုတဲ့အကြောင်းပြချက်နဲ့အပြင်ကိုခဏထွက်ခွာသွားခဲ့ပါတယ်။ဒါပေမဲ့တကယ်တော့သူဟာသူ့ရဲ့အထက်လူကြီး CIA အရာရှိနဲ့တိတ်တဆိတ်သွားတွေ့တာပါ။အဲ့ဒီမှာရောဘင်ဆန်ဟာအပြင်းထန်စူပူချိန်မောင်းခြင်းခံခဲ့ရပါတယ်။အထက်လူကြီးကမင်းကိုငါတို့ခိုင်းတာကတိုင်းပြည်အတွက်
အခုတော့မိမတယောက်ရဲ့ကိုကြီးကိုယ်တာကိစ္စတွေမှာမင်းကထင်ရတွေရှောက်လုံနေတယ်လို့ဆွဆွဲခဲ့ပါတယ်ပိုပြီးဆိုရတာကအဲ့ဒီအရာရှိကမော်ရင်းကိုလမ်းမအောင်သတင်းမားတွေပေးဖို့နဲ့သူတို့ကိုလက်ဘနွန်ကနေချစ်ချင်းထွက်သွားဖို့အမိန့်ပေးခဲ့တာပါအဲ့ဒီအချိန်မှာတော့ရောဘင်ဆင်တယောက်ပေါက်ကွဲသွားပါတော့တယ်ခမရမှာနှလုံးသားမရှိဘူးလားမိခင်တယောက်ကိုသူ့သမီးနဲ့ဘလို့များရက်ဆက်ဆက်ခွဲထားခိုင်းရတာလဲဆိုပြီးအရာရှိရဲ့အင်ဂျီဂုတ်ကိုဆွဲပြီးရန်တွေ့ခဲ့ပါတယ်ရောဘင်ဆင်ပြင်သွားနေတဲ့အချိန်မှာမော်ရင်းတို့တဲခိုတဲ့နေရာကိုဒေဗီယာရောက်လာပါတယ်သူမစီမှာသတင်းကောင်းတစ်ခုပါလာပါတယ်အမီနာနဲ့ပတ်သက်တဲ့အရေးကြီးတဲ့အချက်လက်တချို့ကိုသူမသိလိုက်ရပြီလို့ဆိုပါတယ်မော်ရင်းကတော့ဘာကူမှထပ်မဆောက်နိုင်တော့ပဲဒေဗီယာနဲ့ချက်ချင်းလိုက်သွားဖို့ပြင်ဆင်มาတော့တယ်ကားကတော့ရောဘင်ဆင်ကိုအရင်စောင့်ရအောင်လို့တားဆီးပြင်မဲ့မော်ရင်းရဲ့မိခင်စိတ်စောကိုဘယ်သူမှမတားနိုင်ခဲ့ပါဘူးဒေဗီယာမော်ရင်းကိုအမျိုးသမီးတစ်ယောက်နဲ့ပေးတွေ့ခဲ့ပါတယ်အဲ့ဒီအမျိုးသမီးဟာအမီနာကိုသိတဲ့သူဖြစ်ပြီးအမီနာဘလို့အခြေအနေရှိလဲဆိုတာကိုပြောပြခဲ့ပါတယ်ဒါရင်မကပဲအမီနာအခုလက်ရှိတက်နေတဲ့ကျောင်းလိပ်စာကိုပါမော်ရင်းကိုပေးအပ်လိုက်ပါတယ်ရတာပါမော်ရင်းဟာစိတ်ဓာတ်တွေအကြီးအကျယ်ပြိုလဲသွားပြီးဘေးနာကကားကိုကြေကွဲစွာနဲ့မေးလိုက်မိပါတယ်ကားငါသမီးလေးတကယ်ရောအသက်ရှိသေးရဲ့လားတဲ့10နှစ်နီးပါးဝေးကွာနေတဲ့အခါမှာသူမဟာသမီးလေးရှိသေးရဲ့လားဆိုတာကိုတော့တန်တရားဝင်လာတာပါအဲ့ဒီအချိန်မှာပဲကားကမော်ရင်းသတိထားဟိုမှာကြီးဆိုပြီးလမ်းပြောလိုက်ပါတယ်မော်ရင်းရှေ့ကိုကြည့်လိုက်တဲ့အခါမှာတော့တငယ်ချင်းတတိုက်နဲ့အတူရီမောပြီးရှောက်လာနေတဲ့မိန်းကလေးတစ်ယောက်ကိုတွေ့လိုက်ရပါတယ်မော်ရင်းကသူမရဲ့သမီးလေးကိုချစ်ချင်းပဲမှတ်မိသွားပါတယ်ဓာတ်ပုံတွေထဲမှာပဲကြီးပြင်းလာတာကိုမြင်ခဲ့ရတဲ့အမီနာလေးဟာအခုတော့သူမရဲ့ရှေ့တဲထဲမှာပါဒီနေ့ဟာသူတို့သားမိဝေးကွာနေခဲ့တာ10နှစ်တင်းပြည့်ခဲ့တဲ့နေ့လည်းဖြစ်ပါတယ်အမီနာလေးဟာသူမကိုလာကြိုမဲ့သူရှိရာစီတို့ပျော်ပျော်ရွှင်ရွှင်ပြေးသွားခဲ့ပါတယ်အဲ့ဒီအချိန်မှာပဲကားတစ်စီးထဲကနေထွက်လာတဲ့ခရင်ကိုမော်ရင်းမြင်လိုက်ရပါတယ်မိမိဘဝကိုဖျက်ဆီးခဲ့တဲ့သမီးလေးကိုခိုးယူသွားခဲ့တဲ့လူကိုမြင်လိုက်ရတဲ့အခါမှာတော့မော်ရင်းကစိတ်ကိုမထိန်နိုင်တော့ပဲကားပေါ်ကနေဆင်းပြီးသမီးစီကိုပြေးသွားဖို့လုပ်ပါတော့တယ်ဒါပေမဲ့ကားကမော်ရင်းကိုအမြန်မဲဆွဲထားလိုက်ရပါတယ်မော်ရင်းမလုံနဲ့အခုဆင်းသွားရင်အားလုံးပျက်စီးကုန်လိမ့်မယ်လို့တတိပေးရင်းမော်ရင်းရဲ့မျက်နှာကိုခရင်တို့မမြင်အောင်အမြန်ပဲဖုံးခိုင်းထားလိုက်ရပါတယ်မော်ရင်းကကားနောက်မှန်ကနေသမီးလေးကရင်ကားပေါ်တက်ပြီးထွက်သွားတာကိုရှိုက်ကြီးတငယ်ငိုကြွေးရင်းနဲ့ကြည့်နေခဲ့ရပါတော့တယ်မော်ရင်းကအခွင့်အရေးကိုထပ်ပြီးအဆုံးရှုံးမခံနိုင်တော့ပါဘူးသူမတို့ကအမီနာတို့ကားနောက်ကိုထောက်လျှောက်လိုက်သွားခဲ့ပါတယ်ကံကောင်းကျင်တော့ခရင်တို့ကဈေးတစ်ခုမှာခိတ္တရနာခဲ့ပါတယ်အမီနာကသူမရဲ့အဖေစီကပတ်စံတောင်းပြီးမုတ်ဝယ်ဖို့ထွက်လာတဲ့အချိန်မှာတော့မော်ရင်းကဘာကိုမှမစင်စားတော့ပဲအမီနာကိုပွေ့ချီပြီးကားပေါ်ကိုအမြန်တင်လိုက်ပါတော့တယ်ကားမောင်းတော့ဆိုတဲ့မော်ရင်းရဲ့အမိန်ပေးတန်တဲ့အတူသူတို့ဟာအခင်းဖြစ်ပွားရာနေရာကနေအမြန်ဆုံးထွက်ပြေးခဲ့ပါတယ်သူတို့ဒေဗီယာရဲ့အိမ်ကိုရောက်လာခဲ့ပါတယ်ဒါပေမဲ့ဒေဗီယာဟာအမီနာကိုမြင်လိုက်ရတဲ့အခါမှာချစ်ချင်းပဲတကားကိုပိတ်ပစ်လိုက်ပါတယ်ဒါပေမဲ့ကားကအတင်းကျပ်တောင်းဆိုတဲ့အတွက်ကြောင့်နောက်ဆုံးမှာတော့အထဲကိုဝင်ဝင်ပြလိုက်ပါတယ်အထဲရောက်တော့ဒေဗီယာကကြောက်လန့်နေတဲ့အမီနာကိုချော့မော့နေရပါတယ်သမီးမကြောက်နဲ့ဘယ်သူမှသမီးကိုနာကျင်အောင်မလုပ်ဘူးဟောဒီကအမျိုးသမီးကသမီးကို10နှစ်လုံးတကဘာလုံးအနှံ့လိုက်ရှာနေတဲ့သမီးရဲ့အမေရင်းမှလို့ညွှန်ပြခဲ့ပါတယ်ရောဘင်ဆင်ရောက်လာပြီးဒီမှာနေလို့မရတော့ဘူးဆိုပြီးသူတို့အားလုံးကိုဘေးကင်းရာစီသို့ရွှေ့ပြောင်းပေးခဲ့ပါတယ်နောက်တစ်နေ့မနက်မှာတော့မော်ရင်းကအမီနာနဲ့မျက်နှာချင်းဆိုင်စကားပြောခွင့်ရခဲ့ပါတယ်မော်ရင်းကသူမ10နှစ်လုံးတေချာသိမ်းဆီးလာခဲ့တဲ့အမီနာရဲ့အယုတ်ကလေးကိုထုတ်ပြခဲ့ပါတယ်ဒီယုတ်ကလေးသမီးပြောက်သွားတဲ့နေ့ကလေးကမေမေတဲလာခဲ့တာပါပြောပြပေမဲ့အမီနာကတော့ဘာမှပြန်မပြောဘဲမင်းသက်ပြီးကြည့်နေခဲ့ပါတယ်သူမအတက်တော့ဒါရီဟာအရန်ကိုရုတ်တရက်ဆန်လုံးနေတာပါရောဘင်ဆင်က CIA ရဲ့အသုံးချကအဆောင်ရှောက်ခံတယောက်ဖြစ်သူမအနားမှာရှိနေခဲ့တာကိုသိလိုက်ရတဲ့အခါမော်ရင်းရဲ့မျက်ဝန်းတွေဟာဒေါသနဲ့နာကျင်မှုတွေပြည့်ရှံသွားခဲ့ပါတယ်ဒါပေမဲ့သူမဟာအချိန်ဆွဲမနေခဲ့ပါဘူးသူမဟာမော်ရင်းတို့၄ယောက်ကားတစ်စီးနဲ့အတူနေဆက်ကိုထွက်ခွာလာခဲ့ကြပါတယ်ဒါပေမဲ့စစ်ဆေးဂိတ်တစ်ခုမှတော့ပြဿနာတက်ပါတော့တယ်စစ်သားတွေကသူတို့ကိုအမေရိကန်နိုင်ငံသားတွေမှတိသွားပြီးဆောင်ရွက်စာတမ်းတွေအတင်းအကျပ်စစ်ဆေးရာကနေကားနဲ့စစ်သားတွေကြားရုံးရင်းဆန်ခတ်ဖြစ်ပွားခဲ့ပါတယ်အခြေအနေမဟန်တော့တာကြောင့်မော်ရင်းကအမီနာကိုခေါ်ပြီး
အနားမှာရှိတဲ့ဝေးပြေးကားတစ်စီးပေါ်ကိုအမြန်တက်ပြီးထွက်ပြေးခဲ့ရပါတော့တယ်ကားပေါ်ရောက်တဲ့အခါမော်ရင်ကအမီနာကိုအားပေးပါတယ်စိတ်မပူတဲ့သမီးမေသမီးကိုအမေရိကန်ခေါ်သွားမှာပါအဲ့ဒီအချိန်မှာအာမီနာကအမေရိကန်မှာဘယ်သူရှိလို့လဲလို့ပြန်မေးပါတယ်မော်ရင်ကမျက်ရည်တွေဝဲရင်မင်းနဲ့ငါပေါ့သမီးရဲ့လို့ဖြေလိုက်ပေမဲ့အမီနာစီကပြန်လာတဲ့စကားလုံးတွေကမော်ရင်ရဲ့နှလုံးသားကိုအရှင်လက်စူးနဲ့ထိုးလိုက်တယ်လို့ပါပဲကျမအန်တီနဲ့မနေခြင်းဘူးကျမအဖေစီပဲပြန်သွားခြင်းတယ်ကျမကအိမ်မှာရှိနေပြီသားပါကျမကိုလာရှာခိုင်းလို့လားတဲ့ဘလို့မှဆက်ပြီးမခံစားနိုင်တော့တဲ့အဆုံးမော်ရင်ကကားကိုရက်ခိုင်းပြီးသားမီးနှစ်ယောက်လမ်းဘေးမှာဆင်းလိုက်ကြပါတယ်သူမဟာရောဘင်ဆန်ကိုဖုန်းခေါ်ပြီးခဏအကြာမှာတော့ရောဘင်ဆန်နဲ့အတူခရင်မှာရောက်လာခဲ့ပါတယ်ခရင်ကသမီးလေးကိုတွေ့လိုက်ရတဲ့အခါမှာအလွန်အမင်းစိုးရိမ်တကြီးနဲ့အာမီနာဘယ်မှာလဲလို့မေးလိုက်ပါတယ်မော်ရင်ကခရင်ကိုစိုက်ကြည့်ပြီးနာကျင်စွာနဲ့မေးလိုက်ပါတယ်အခုသမီးလေးကိုပျောက်သွားလို့စိုးရိမ်တာကအဲ့ဒါကနာကျင်ရလားရှင်ကျမကိုရှစ်နှစ်လုံးအဲ့လိုနာကျင်ရအောင်ဘလို့များရက်ဆက်လုပ်ခဲ့တာလေတဲ့ခရင်ကအချိန်ချင်းတောင်းပန်ပေမဲ့မော်ရင်ကတော့ဆုံးဖြတ်ချက်တစ်ခုချလိုက်ပါပြီရှင်ကြောင့်သမီးကကျမကိုသူ့အမေမှန်းတော့မသိတော့ဘူးဒါပေမဲ့သမီးကိုကောင်းကောင်းစောင့်ရှောက်ပါမယ်လို့ကတိပေးပါပြီးတော့ရှင်ကျမအပေါ်ဘာတွေလုပ်ခဲ့လဲဆိုတာကိုလည်းအမီနာကိုအမှန်တိုင်းပြောပြရမယ်နောက်ဆုံးမှာတော့မော်ရင်ကိုယ်တိုင်အမီနာလက်ကိုဆွဲပြီးခရင်လက်ထဲပြန်ထည့်ပေးလိုက်ပါတယ်သမီးလေးရဲ့ပျော်ရွှင်မှုအတွက်သူမရဲ့မိခင်ဘဝကိုစွန့်လွတ်လိုက်တာပါမော်ရင်ဟာသူမရှစ်နှစ်လုံးတည်လာခဲ့တဲ့အမီနာရဲ့အယုတ်ကလေးကိုပဲပြန်ပိုက်ပြီးတကူတဲ့အမေရိကန်ကိုပြန်လာခဲ့ပါတယ်ဒါပေမဲ့ဒီဇလန်ကဒီမှာတည်းမပြီးသွားပါဘူးနောက်ပိုင်းမှာအကြောင်းဆုံးသိသွားတဲ့အမီနာဟာမော်ရင်စီကိုပုံမှန်လာရောက်တွေ့ဆုံခဲ့ပါတယ်မော်ရင်ကလည်းသူမလိုနာကျင်ရတဲ့မိခင်တွေမရှိစေဖို့အတွက်ရောဘင်ဆန်နဲ့အတူလက်တွဲပြီးပျောက်ဆုံးနေတဲ့ကလေးပေါင်းများစွာကိုအိမ်ပြန်ရောက်အောင်ပို့ဆောင်ပေးတဲ့အလုပ်ကိုအနှစ်20တိုင်ဆက်လက်လုပ်ကင်ခဲ့ပါတော့တယ်